အနေနဲ့ရရက်ကကျွန်တော်မိတ်ဆွေများအားလုံးအကျိုးရှိစေမယ့်အကြောင်းအရာလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။အဲ့တော့အနေနဲ့ရရက်အတိုင်းတိုင်းပြည်ပြည်မှာရှိကြကုန်သောကျွန်တော်ရဲ့ဘေးရင်ချစ်သူဘေးရင်ဝါသနာပါသူမိတ်ဆွေပေါ့။အဲ့တော့အခုကျွန်တော်တင်ပြပေးခြင်းတဲ့အကြောင်းအရာလေးကဘာလဲဆိုလို့ရှိရင်နမောတတအကြောင်းနမောတတဘဂဝတော်အရဟတော်တမ္မာတမ္ပုတ္တတဆိုသောဖရာရဲ့နှုတ်ကပတ်တော်ဂါထာတော်အဲ့ဒီဂါထာတော်လေးကဘလောက်ထိအောင်စွန်းတယ်လဲဆိုလို့ရှိရင်တခါတော့ကတရားမင်းကြီးဥမာကနတ်သက်ကြွေကန်ဤမှာမြတ်စွာဘုရားနဲ့တွားတွေ့တယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့ကိုယောင်ကိုဝါးနေနှိမ့်မ့်သွားပြီးနတ်သက်ကြွေတော့မယ်၊တရားသက်ကြွေတော့မယ်။အဲ့လိုအချိန်ကမျိုးမှာမြတ်စွာဘုရားနဲ့တွားတွေ့တယ်။မြတ်စွာဘုရားကတရားမင်းကြီးဥမာကကိုနမောတတဂါထာတော်ချီးမြှင့်လိုက်တယ်။အဲ့လိုချီးမြှင့်လိုက်တဲ့ဆိုရင်ပဲတရားမင်းကြီးဥမာကဟာနမောတတကိုရွတ်ဆိုပါတယ်။ရွတ်ဆိုလိုက်တဲ့အချိန်မှာပဲသူရဲ့ကြဆုံးသွားသောကိုယောင်ကိုဝါတွေမိမ့်မ့်သွားသောတကူဩဇာအာဏာတွေအကုန်လုံးမူလကပရိအတိုင်းပြန်ရစီရဲ့ဒါကနမောတတရဲ့အစွမ်းအဲ့ဒါလို့ပဲကျွန်တော်တို့ရဲ့လောကီပညာဘေးရင်ပညာအဲ့ဒီလိုမျိုးအထက်လမ်းပညာတွေကိုလိုက်တဲ့သူတွေမှန်သမျှနမောတတအကြောင်းကောင်းကောင်းပြီးတယ်ပြီးတကတ်တော်မှာလဲနမောတတကိုကောင်းကောင်းကြီးရေးပြထားတယ်ဒီနမောတတကိုနတ်မင်းကြီး၄ပါးကရွတ်ဆိုခဲ့တယ်နမောကိုဘယ်နတ်ကရွတ်တယ်တတကိုဘယ်နတ်ကရွတ်တယ်တမ္မာတမ္ပုဒ္ဒတကိုဘယ်နတ်ကရွတ်တယ်ဆိုတာဗိဓကတော်မှာပြထားတယ်အဲ့ဒါလိုပဲအဲ့ဒီနမောတတအကြောင်းကိုကျွန်တော်တို့ဆရာကြီးမင်းသိမ့်ခတပည့်တွေမှန်သမျှဗိရင်ဆရာတွေမှန်သမျှကောင်းကောင်းသိတယ်နမောတတရဲ့အကျိုးကြီးအကျိုးကြီးမားပုံဟိုပေါ့နော်နောက်တစ်ခုကနမော၄ချက်စီးပွားတက်နမော၄ဘန်းလိုက်တွေဝိုင်းဆိုတာလေဒီနမောပါပဲအဲ့တော့ကျွန်တော်တို့စာအုပ်တွေရဲ့ထိပ်စီးတွေကိုကြည့်မယ်ဆိုလို့ရှင်နမောတတနဲ့စတယ်နောက်တစ်ခုကအခမ်းအနားတွေဖွင့်လိုက်မယ်အခမ်းအနားတွေစတော့မယ်ဆိုလို့ရှင်နမောတတ၃ချိန်ယူပြီးတော့အခမ်းအနားကိုဖွင့်လိုက်တယ်နမောတတယူဆိုပြီးတော့ဘာပဲလှုပ်လှုပ်မွန်မြတ်သောကိစ္စမှန်သမျှတိုးတက်ရှင်သောကိစ္စမှန်သမျှကိုနမောတတကိုရွတ်ဆိုတယ်။နမောတတကဘလောက်ထိအောင်စွမ်းလဲဆိုလို့ရှိရင်မပြတ်မလတ်ရွတ်နိုင်ရင်ဖုံးကြီးတယ်လက်ဝင်တယ်။မိဘဆွေမျိုးတော်ခဲ့ဘူးတဲ့ပုံကိုယ်တွေကကိုယ်စောင့်ရှောက်တယ်။ကိုယ်သွားခြင်းနဲ့အယက်ဒေတာကိုအန္တရာယ်များသောအယက်ဒေတာကိုသွားမယ်ဆိုလို့ရှိရင်နမောတတရွတ်သွား။ဘေးဥပ္ပန္နရေကင်းတယ်။သွားလန်းတာပြီးလာလန်းဖြောင်းတယ်နမောတတ။လက်လာပါနဲ့ပတ်သက်လို့အောင်သူ့မတူအောင်လက်လာပါပေါ်များစေလက်ဆိုတာကကံကောင်းခြင်းကိုမလိုချင်သောအရာတွေမဖြစ်ဘူးလိုချင်သောအရာတွေကိုရရှိတာသည်လက်လာပါပါပဲကျမ်းမာရေးကောင်းစေခြင်းသလားနမောတတကိုရွတ်ပါစီးပွားရေးကောင်းစေခြင်းသလားနမောတတကိုရွတ်ပါအဲ့ရဝင်တိုင်းရွတ်လို့ရှင်တော့နတ်မြတ်နတ်ကောင်းနတ်ပေါင်းအောင်ဆောင်းလျှောက်တယ်မိဘဆွေမျိုးတော်ခဲ့ဘူးတဲ့ပုံကိုယ်တွေကလည်းဆောင်းလျှောက်တယ်ကူညီတယ်ကိုသွားမယ့်အရက်ကိုမျက်နှာမူပြီးတော့ရွတ်ရင်ဘေးဥပ္ပန္နရေကင်းတယ်အဲ့နမောတတကိုချီမြင်ဥကောတပ္ပစာတိုက်ပြီးမိစမြင်ကြီးချီမိစမြင်ပြုလုပ်ပြီးတော့မြတ်စွာဘုရားကိုပူဇော်ရင်လည်းကျမ်းမာရေးကောင်းတယ်အန္တရာယ်ကင်းတယ်ဒါကျမ်းမာရေးညံ့ဖြစ်နေတဲ့သူတွေကျမ်းမာရေးမကောင်းတဲ့သူတွေရအဆအဲ့နမောတတကိုရွတ်လို့ရပါတယ်ဗျာပရိစိတ်မဲ့နမောတတဘလို့စိတ်မလဲစိတ်ချင်းသလိုစိတ်အဲ့တော့ကိုဖေနဲ့ကိုချီတိုင်းပြီးတော့ပါပေါ့ဗျာမနိုင်ဝင်တော့မထမ်းနဲ့ပေါ့နော်အဲ့တော့ငါတရက်ကိုကိုဘက်စိတ်မဲ့ကိုဘက်ပဲစိတ်ဒါမှမဟုတ်လို့ရှင်လေငါရဲ့သက်စိတ်အတိုင်းစိတ်မဲ့ဆိုလို့ရှင်လေသက်စိတ်အတိုင်းစိတ်ပေါ့ဆယ်ဘက်စိတ်မဲ့ဆိုလို့ရှင်လေဆယ်ဘက်စိတ်ပေါ့ဆယ်နှစ်ဘက်စိတ်မဲ့ဆိုလို့ရှင်လေဆယ်နှစ်ဘက်ပုံမှန်စိတ်သွားပေါ့ပရိစိတ်တဲ့အခါမှာအဋ္ဌိဌာန်တမျိုးပါပဲမစိတ်ခင်မှာပရိမစိတ်ခင်မှာကိုကဘယ်လိုလုပ်ရမလဲဆိုလို့ရှင်ဆူတောင်းမယ်မိမိလိုချင်သောဖြစ်ချင်သောဆန္ဒကိုဆူတောင်းမယ်ဒီပရိစိတ်ကိုစိတ်ရသောဒီဂါထာကိုရွတ်ဖတ်ရသောအကျိုးအားကြောင့်အခုရွတ်ဖတ်မဲ့ပရိစိတ်မဲ့ဂါထာကိုရွတ်ဖတ်ရသောအကျိုးအားကြောင့်တပိတော်မှဖြစ်ချင်သောဘလို့ကိစ္စဘလို့အကြောင်းအရာအမြန်ဆုံးပြေဝပါစေအခုတောင်းတဲ့ဆုတွေပြေပါစေ
一家大老虎面刷面线，锅里面筋面呢，盐呢线，都面帮为啥帮啊？洗手皮了，这肉帮你打的米，这嘛帮你打的米嘛。一家大老虎一块不做嘛，去扒嘞，哎，爱听，表妹，表皮了，谁们？谁在干嘛嘞？那么大大别个挖到挖到哈到大嘛大不大大，阿是罗苗蘑菇。那么大大别个挖到阿是哈到大嘛大不大大，阿是罗木的龙虾，喏。阿德路德龙恰德龙恰德龙恰阿德路姆塞博喏，给，今朝路葡萄巴达棉麻路没有离开着，这朵棉麻布喏，不离那朵，没塞老巴布，给地老说路线喏，那毛太太也就西部姆没水路拿，那毛太太算吃他个着，西边没表没说路线，农业老表了没够，喏，阿罗西瓜了喇叭，你们等这把嘞，被五百的也给嘛嘞。红太阳关眼里嘞，六根马里面，阿罗眼都没有阿爸个嘞，六秒睡嘞，过夜碰见内巴里的青马嘞，又快得马嘞，那么得打喏。阿罗哪里阿罗菩萨巴达呢？不得多，六秒里做八百，阿差巴达为呢做菩萨，脑里安的眼根面哈里里，那喇叭宣那面哈里里个，就那天边边嘛，皮巴嘞，给就那叫声一拍吧，就那没睡眠阿罗。强大过谁？哪家把谁？比武馆里的，艰难比了，六月三那比瓦比，那喇叭多么多昂，多得昂面哪家把谁？喏。